ဟယ်လိုမင်္ဂလာပါဒီတစ်ပတ်ကတော့ကျွန်တော် music theory နဲ့ပတ်သက်တဲ့အခြေခံအကြောင်းအရာလေးတွေကိုရှင်းပြပေးတော့မှာဖြစ်ပါတယ် music theory 101ဒီဟာကိုကျွန်တော်တို့ကနာမည်ပေးထားပါတယ်ဘယ်လိုပေးထားလဲဆိုတော့ whole note half note quarter noteအပီးတစ်ချောင်းတက်လိုက် 8 note သူဒီနာမည်ဒီအပြင်ကိုနောက်ထပ်နာမည်တစ်မျိုးရှိပါသေးတယ် semi brief ဒီကောင်ကတော့ကျွန်တော်တို့က minimum လို့ခေါ်ပါတယ်တဲ့ဟောတာကတော့ crotchet crotchet ဒီကောင်ကတော့ quaver အဲ့လိုမျိုးတွေလည်းခေါ်ပါသေးတယ်နေပါဦးဘာဖြစ်လို့နာမည်တွေကနှစ်မျိုးတွေဖြစ်နေရတာဟုတ်ကဲ့ကျွန်တော်တို့အင်္ဂလိပ်တွေနဲ့အမေရိကန်တွေရဲ့ကွာခြားချက်ကခင်ဗျားတို့လည်းသိတယ်ဆိုကြပါစို့ဗျာ C O L O U R ဟောဒီ color ဆိုတဲ့ဥပစာကိုအမေရိကန်တွေကဘာလို့တလဲဆိုတော့ဟောဒီက U ကိုဖြောက်ပြီးတော့ C O L O R ဆိုပြီးတော့ပေါင်းလို့ပေါ့เนาะစလုံးပေါင်းနေနေသူကပေါင်းလာတာဆိုတော့မဟုတ်ပြောင်းဒီနောက်ဆုံးမှာသူက R နဲ့ဆုံးတဲ့အတွက်ကြောင့်မလို့အမေရိကန်တွေအဲ့ဒါကို color ဆိုပြီးတော့တန်ထွက်တယ်နော်ဆိုတော့တကွာအမေရိကဒီအမေရိကန်တွေနဲ့အင်္ဂလိပ်တွေနဲ့ရှင်းလာလို့ရှိရင်အမေရိကန်တွေကတခုခုကို simplify လုပ်ချင်တာပေါ့နာပါတယ်လွယ်အောင်လုပ်ပလိုက်တယ်နော်ရှုပ်တာတွေဖြောက်ပလိုက်တယ်အဲ့ဒါအဲ့ဒါတွေမဲ့လားဆိုတော့လည်းမဟုတ်ပြောင်ပြဒီနာမည်တွေတခုကခုလောလောဆယ် basic music theory basic အခြေခံအရာနော် basic အရာဒီနာမည်တခုကနာမည်ရင်းနဲ့နာမည်ပြောင်းဆိုပြီးတော့ကျွန်တော်တို့ကပြောလို့ရတယ်ဆိုကြပါစို့semi brief minimum crochet quaver ဆိုတဲ့နာမည်တွေကခင်ဗျားတို့ရဲ့ ID card ထဲမှာပါတဲ့နာမည်တွေခင်ဗျားတို့ရဲ့ passport ထဲမှာပါတဲ့နာမည်ဖြစ်ပြီးတော့ whole half quarter eight တွေကတော့ခင်ဗျားတို့ border တွေကခင်ဗျားတို့ပေးထားတဲ့နာမည်ပြောင်းတွေအိမ်အဖေမရပေးထားတဲ့အိမ်နာမည်တွေဖြစ်တယ်။ကိုရီးယားကားတွေကဘိုကြီးနဲ့ရုပ်ချင်းဆင်လို့ခင်ဗျားတို့เนาะကော်မလေးတွေကအဲဘိုကြီးလို့ခေါ်ပေမဲ့လို့ခင်ဗျားတတိုင်းကြီးတခြားတိုင်းကြီးတစ်ခုကိုသွားတော့မယ်ဟာလား immigration ကိုရောက်ပြီး immigration အရာရှိကခင်ဗျားကိုမေးတယ်ကဲနာမည်ပြောပါဟာကျွန်တော်နာမည်ဘိုကြီးပါလို့ခင်ဗျားပြောလို့မရအောင်ကျွန်တော်နာမည်ကတောင်းစိန်ဟုတ်ပါတယ်ခင်ဗျားနာမည်ကတောင်းစိန်ပါ passport ရဲ့နာမည်ကတောင်းစိန်ဒီနာမည်အရင်းကိုပဲအသုံးပြုရမှာပါနာမည်ပြောင်းဆိုတာကနေရာဒေသလူပေါ်မှာဘူးတူပြီးတော့ပြောင်းသွားတာပါကဲဟုတ်ပြီဒီတော့ကျွန်တော်တို့ဒီတခါ notes value ကိုသွားမယ် notes value ဆိုတာပါလဲဆိုတော့ဟုတ်တော့ဒီကောင်ရဲ့ semi brief ရဲ့တန်ဖိုးက၄ချက်ရှိပါတယ်တဲ့၄ချက်ဆိုတဲ့ဘောကဆိုကြပါစို့ဗျာအာဒီ note တစ်လုံးကိုမြင်တာနဲ့ तू ကအချက်၄ချက်စာပိုင်ညေ၄ရေကပိုင်နဲ့တထေးကြီးနော် half note ကကြတော့နှစ်ချက်ပဲရှိတယ်နော် half ဆိုတော့ तू ရဲ့၄ကိုတဝက်ပေါက်လိုက်တယ်နှစ်ချက်ပဲကျန်တော့ quarter ဘောတစ်ချက်ပဲပိုင်တယ် eight note ကြတော့ तू ကတဝက်ပဲပိုင်တယ်ဘုတ္တနော်ဒီလိုမျိုးလေးတွေသူဆင်းပါတယ်အဲ့တော့ဆိုတော့မြေလေးတွေကပိုင်တဲ့တထေးရယ်နှစ်ရေကတရေကမြေတစ်ဝက်ပဲပိုင်နေကောင်အခောင့်အနေနဲ့သွားလို့ရှင်းတော့ဒီကောင်ကိုကျွန်တော်က1 2 3 4 ဆိုရင်1 2 3 4တော့သူ့တစ်ချက်တည်းကြတဲ့၄ချက်စာပြည့်သွားတယ်ဒီကောင်ကျတော့1 2 3 4အဲ့လိုမျိုးလေးပေါ့သူနှစ်ချက်စာပဲတန်ဖိုးရှိတာဒီကောင်လည်းကြောက်အောင်အချက်စာပဲတန်ဖိုးရှိတဲ့အတွက်ကြောင့်သူ့တစ်ချက်ချင်းစီသွားပြည့်ရ1 2 34 1 2 3 4ဒီကောင်ကတဝက်ပဲရှိတဲ့အခါကျတော့1နဲ့2ကြားမှာကျွန်တော်နောက်ထပ်အချက်တစ်ချက်ပို့လာမှသူကတဝက်စာခြေလက်စိတ်စိတ်ကလေးပဲစိတ်တာ1 2 3 4 1 and 2 and 3 and 4 အဲ့လိုပါဟုတ်ကဲ့ဒီနေ့ဗီဒီယိုစပွန်ဆာကတော့ K Brothers Construction ဖြစ်ပါတယ် K Brothers Construction ကတော့ခင်ဗျားတို့အိမ်မဲ့ဖြစ်ဖြစ်ကစားကိုမဲ့ဖြစ်ဖြစ်စိတ်တိုင်းကြဆောင်ရွက်ပေးမယ်ပွင့်ပွင့်လင်းလင်းပြောဆိုတိုင်ပင်လို့ရတဲ့ကုမ္ပဏီဖြစ်ပါတယ်။ခင်ဗျားတို့အိမ်ဆောက်ဖို့တော့လကောက် construction နဲ့ပတ်သက်တဲ့ဟာမျိုးလေးတွေကိုတိုင်ပင်ဖို့အတွက် K Brothers Company ကိုကျွန်တော် recommend ပေးလိုပါတယ်။ဟုတ်ကဲ့ကျွန်တော်တို့အခုဒီ animation video လေးကိုဆက်ကြည့်အောင်။ရုပ်ရှင်တကားမှဆိုလို့ရှိရင်တရုပ်ဆောင်တွေအတွက်ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဇက်ညောစွာရှိတယ်။တရုပ်ဆောင်တွေကိုဘယ်အချိန်မှဘယ်စကားကိုပြောပါဆိုတဲ့ဟာမျိုးပေါ့နော်။ဆိုတော့โทนี่ดูซะเว้ยดีมิวสิชั่นเนี่ยมาแล้วตู่มาแซญญ้นชื่อเลยเปียตัวเบ้เฉยมาเบ้หากูเนาะโซบาติคัดบาဆိုတဲ့ဟာမျိုးอ่ะมิวสิชั่นเนี่ยมาแล้วชื่อเลยเนาะสอโซจักบาสุเราอืออู้มาตะคู่ไปมั้ยโค
composer ကြီး Beethoven နဲ့ Justin Bieber ပေါ့ Notes သူတို့နှစ်ယောက်မှာပုံတူညီတဲ့ချက်ကအဲ့ဒီ Notes เนาะခင်ဗျားတို့သိပြီးသား Notes တွေဆိုတော့ Music ရဲ့အခြေခံကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့သူကဒီ Notes နဲ့ပြီးတော့နောက်တစ်ခုကပါလဲဆိုတော့အဲ့ Notes တွေဥပမာရေးထားလဲဆိုတော့line 5 line မြင်းရိုက်5 line ပုံမှာရေးထားတယ်အဲ့ဒါကိုကျွန်တော်တို့က staff လို့လည်းခေါ်တယ် stave လို့လည်းခေါ်တယ်အဲ့မြင်းရိုက်5 line ကအပေါ်အောက်ရှိတယ်ဘယ်နဲ့ညာရှိတယ်သူ့သွားလာအပေါ်အောက်ကိုသွားတယ်ဆိုလို့ရှိရင်တော့သူက pitch လို့ခေါ်တယ်တန်စင်အနေနဲ့ကိုသွားပြီးတော့ဘယ်ကနေညာကိုသွားလို့ရှိရင်တော့ rhythm ဖြစ်တယ် c ချက်နဲ့သက်ဆိုင်ပါတယ် pitch ဆိုတော့တန်စင်အနေနဲ့ကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်အောင် music မှာကခင်ဗျားတို့ a ကနေပြီးတော့G အထိတိလို့ရှိရင်ရပြီအဲ့ခုနှလုံးသိရင်ရပြီနော်အဲ့ဒါပြီးတာနဲ့သူက G ပြီးတာနဲ့ A ကိုပြန်လာတယ် B C D E F G A B C D E F G စသဖြင့်ပေါ့လို့ပြန်ပြီးဆက်ပြီးတော့သွားတယ်ဆိုတော့သဘောတကူကဘာလဲဆိုတော့အဲ့ဒီ keyboard မှာရှိတဲ့ F နဲ့နောက်ထပ် F တစ်ခုကိုတီးလိုက်လို့ရှိရင်တော်တော်လေးတန်ဆင်တူတာကိုခင်ဗျားတို့သတိထားမိမယ်ဆိုကြပါစို့ B နဲ့စာလိုက်ရင်ပေါ့ဗျာအဲ့ဒါမျိုးပေါ့နော်ဆိုတော့ဒီ line 5 line ပေါ်မှာလည်းသူ့ရဲ့နာမည်လေးတွေရှိတယ် line 2 line ရဲ့ကြားထဲမှာလည်းသူ့နာမည်လေးတွေရှိတယ် EGBDF FACE အဲ့လိုမျိုးပေါ့ဆိုတော့ notes လေးကအဲ့ second line ပေါ်မှာရောက်နေလို့ရှိရင်သူ့ကို G ဆိုတဲ့ note ကိုတီးပါဆိုတဲ့သဘောမျိုးနော်အဲ့ note ကပေါ်တက်သွားလေးလေး pitch ဆိုတဲ့တန်စင်မြင့်သွားလေးလေးတူရီယာထဲမှာရှိတဲ့ pitch အရေအတွက်ကဒီ line 5 line ပေါ်မှာရှိတဲ့ pitch အရေအတွက်ထက်အများတန်းများနေလေးရှိတယ် grand piano တစ်ခုကိုကြည့်လိုက်မယ်ဆိုလို့ရှိရင် key 88လုံးရှိတယ်အဲ့တော့ဒီ pitch 88ခုကိုဘယ်လိုလုပ်ပြီးတော့ဒီ line 5 line ပေါ်မှာရေးမလဲclef ခင်ဗျားတို့နောက်တစ်ခုမှတ်ရမယ့်ဥစားလာပြီ clef ရဲ့လုပ်ငန်းတောင်ကဘာလုပ်တာလဲဆိုတော့အဆိုပါ pitch အနှိမ့်အမြင့်တွေကိုသူကအုပ်စုခွဲပလိုက်တယ်ဆိုတော့အဲ့ဒီ clef ပေါ်မှာကျွန်တော်တို့က notes တွေကိုရေးရင်းရေးရင်းနဲ့နေရာတွေကမဆန့်တော့ဘူးဆိုလို့ရှိရင်ဒီ line အတူလေးဆွဲပြီးတော့ notes တွေကိုရေးလေရေးတာရှိတယ်အဲ့ဒါကို ledger line လို့ကျွန်တော်တို့ကခေါ်ပါတယ် ledger line တွေကအများကြီးဖြစ်လာပြီးတင်ဘာလုပ်လဲဆိုတော့ clef တွေကိုအစားထိုးလိုက်တယ်ဟုတ်ကဲ့ဒါတွေသိပြီးပြီဆိုလို့ရှိရင်ကျွန်တော်နောက်ထပ်သိစရာနှစ်မျိုးချန်ပါသေးတယ် beat နဲ့ rhythm နဲ့ဖြစ်ပါတယ် beat ကတော့သူကနဲ့သူဆိုလို့ရှင်တော့နည်းနည်းပြင်းစရာကောင်းတယ်ပြသူကတော့ဆိုနိုင်လက်တန်သွားသလိုပဲသူကချက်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 ဆိုတော့သူကဟိုနှေးရင်တော့လည်းနှေးသွားတယ်ဒါမှမဟုတ်လို့ရှင်လည်းမြန်မယ်ဆိုလို့ရှင်လည်းမြန်လာလို့ရတယ်အနှေးမြန်ပေါ့ဗျာအဲ့လိုမျိုးသွားတယ်ဆိုတာဒါပေမဲ့သူကအနှေးမြန်လို့သူကဘာမှလုပ်စရာမရှိဘူးဒီနိုင်တစ်လုံးမှရှိတဲ့ second dan နဲ့အတူတူပဲသူက10 minute မှာအချက်60ရိုက်တယ်နော်ဆိုတော့ကျွန်တော်တို့ beat ရဲ့သဘောတရားလည်းလိုပဲ beat ကတော့သူကရွှေ့ပြောင်းလို့ရတယ်တစ်မိနစ်မှာအချက်60ဖြစ်ခြင်းဖြစ်မယ်80ဖြစ်ခြင်းဖြစ်မယ်80ဖြစ်ခြင်းဖြစ်မယ်အဲ့ဒါကို beat လို့ခေါ်တယ် rhythm rhythm ကကြတော့သူကပါလဲဆိုတော့ဟောရခင်ဗျားတို့သိပြီးသား quarter note နော် quarter note ရဲ့ tempo ကတစ်ချက်ရှိတယ်နော် half note ရဲ့ tempo ကနှစ်ချက်ရှိတယ် whole note ရဲ့ tempo က၄ချက်ရှိတယ် eighth note ရဲ့ tempo ကတစ်ဝက်ပဲရှိတယ်တစ်ချက်မပြည့်ဘူး okay ပါ okay လားအဲ့တော့ဆက်သွားကြည့်အောင်သောသောက line 5 line ပေါ်မှာ line ပြက်လေးတွေတွေ့ရမယ်ပြအဲ့ line ပြက်လေးတွေကဘာ line လို့ခေါ်တယ်။ဘာကြောင့်သူတို့ဘာ line လို့ခေါ်လဲဆိုတော့ဘာတစ်ခုနဲ့တစ်ခုကိုခြားထားတဲ့ line တွေဖြစ်လို့ဘာ line လို့ခေါ်တယ်။အစမှာသောသောက clef တွေကိုတွေ့ရမယ်။အဲ့ဒီ clef တွေရဲ့ဘေးနားလေးမှာ number တွေကိုတွေ့ရမယ်။ဆိုတော့ number 1ဆိုတဲ့သဘောတရားဘာတစ်ဘာမှာတဲ့ two beats အချက်နှစ်ချက်ရှိတယ်။3ဆိုရင်3 beat 4ဆိုရင်4 beat ရှိတယ်။အောက်ဘက်က number ကကြတော့ note အမျိုးအစားကိုပြောတာ4ဖြစ်တဲ့အတွက်ကြောင့်မလို့ quarter note 4လုံးရှိတယ်လို့ပြောတာတပါးကို1ဆိုတာက whole note 2ဆိုတာ half note 4ဆိုတာ quarter note 8ဆိုတာက eighth note ကိုပြောတာခုအောက်ဖက်ကကဏ္ဍကို number 4နဲ့ပဲသွားကြည့်အောင် number 4ဆိုတော့ quarter note တပါးက quarter note 4လုံးရှိတယ်တပါးကိုเนาะဆိုတော့1 2 3 4 1 2 3 4ဆိုပြီးတော့သွားတယ်အဲ့တော့တချင်းတစ်ပုတ်လုံးက1 2 3 4 1 2 3 4ဆိုပြင်းစရာအဲ့ခါကျတော့ဘာလုပ်လဲကျွန်တော်တို့ note အစားထိုးလိုက်တယ် tempo တွေကိုအစားထိုးလိုက်တယ် quarter note နှလုံးနေရာမှာကျွန်တော်တို့ half note တစ်လုံးအစားထိုးလိုက်တယ် tan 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 ta ta tan tan အဲ့လိုမျိုးဖြစ်သွားမယ်ပေါ့အဲဆိုတော့တချင်းလေးတစ်ချက်သွားကြည့်အောင်ဒါလို့ရှိရင်တန်စင်လေးတွေဖြစ်လာပြီ။တစ်ချက် line နဲ့သွားတယ်။နောက်တစ် line ဒါဆိုပုံနာတော့ကိုကောင်းသွားပြီ။ဟုတ်ကဲ့ကျွန်းကျွန်းချင်းချင်းတီးတက်ဖို့ကတော့ခင်ဗျားအချိန်ပိုတယ်။ဒီတော့ခင်ဗျားတို့ကဇွဲနဲ့တိတိကျကျလက်ကျက်မယ်ဆိုရင်နောက်ထပ် Beethoven ဖြစ်လာနိုင်တယ်လို့ခင်ဗျားတို့ကနောက်ထပ် Justin Bieber လည်းဖြစ်လာနိုင်ပါတယ်လို့ပြောရင်းနဲ့ဒီနေ့ဗီဒီယိုဒီမှာပဲညှနာလိုက်ပါတယ်။ဒီဗီဒီယိုလေးကိုထက်သက်မယ်လို့ယုံကြည်ပါတယ်ခင်ဗျား။ကျွန်တော်ရဲ့ဒီ page လေးကို follow လုပ်ထားပါ။ YouTube ကိုလည်း subscribe လုပ်ထားပေးပါဦး။နောက်ထပ် music theory လေးတွေအလင်းတင်တင်တို့ကျွန်တော်တင်ပေးပါမယ်။လာမယ့်တောက်ကြနေ့ကိုတော့ကျွန်တော်တို့ထုံးစံတိုင်း9နာရီမှာကျွန်တော်တို့ပြန်တွေ့ပါမယ်။ဒ
ဒီနေ့ဖွားတော့ bye